quan cái gì em à? ဒါဆူတောင်းရအောင်เนาะအစားအစာအတွက်ကျင်းစွာချီးမွမ်းရအောင်โอเคညတော်ရှင်ဖပြကိုရုပ်ကိုကျေးဇူးရှင်ရေဒီပါငယ်လေးရေမွေးနေတဲ့သူဒီမှာမိသားစုရဲ့ကျေးဇူးချီးမွမ်းခြင်းရစ်ပူဇော်တဲ့နေရာမှာပါဝင်ရတဲ့ခွင့်အစားလေဆုံးဖျားခင်သူပါရှိလို့လေကျေးဇူးတော်ကောင်းကိုချီးမွမ်းပါတယ်ဒီမိသားစုမှာပြင်ဆင်ထားပေးတဲ့အစားအစာတွေစားသုံးတဲ့ခါမှာလေကိုပါရဲ့ကျမ်းမာခြင်းပြီးသားခွန်အားတာမကကြားခ
Nagang
你个最美的。披萨，小香。这是不披萨？露露那个嘛嘞？露露露。里面披萨嘞？那个嘛嘞？masala le kya bile
还有这样的，还有公道是吧？嗯。